Recording in progress. သာရဖျားသည်ကောင်းမြတ်တော်မူ၍ဂုဏတော်ဆင်မြဲသည့်အတွက်ကြောင့်သာရဖျားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အသင်းတော်ရဲ့သခင်ဖျားရှင်များထမ်းမြတ်ပါနေ့တိုင်းမှာကျွန်တော်တို့ဇုံကနေပြုလုပ်နေကြဖြစ်တဲ့ဝိပုကိုးကွယ်ခြင်းအစီအစဉ်မှာအခုလိုပါဝင်တဲ့ယုံကြည်သူတွေကိုတွေ့ရတဲ့အခါမှာကျွန်တော်အထူးပဲဝမ်းသာတယ်ဆိုတာကျွန်တော်ပြောပြချင်ပါတယ်။ဒီနေ့ဆိုရင်ကျွန်တော်တို့အငယ်ဦးမြင့်လွင်မဆိုင်ခေါင်တို့ပါဝင်နိုင်တယ်။ကိုပေါ်လဲပြန်လဲပါဝင်နိုင်တယ်။မတဲနူတို့သားအမိတွေလည်းပါဝင်နိုင်တာတွေ့တဲ့အခါမှာကျွန်တော်အထူးပဲဝမ်းမြောက်တယ်ဆိုတာကျွန်တော်စကားပဏာမအနေနဲ့ရှေ့ဦးစွာကျွန်တော်ဖော်ပြပေးချင်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့တရားသူကြီးမှတ်စာအခန်းကြီး20ကိုကျွန်တော်တို့အတူတကွကြားနာသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့အပတ်မှာတော့တရားသူကြီးမှတ်စာအခန်းကြီး19ကိုကျွန်တော်အခြေပြုပြီးတော့မှသင်ကြောင့်မီးမလောင်စေနဲ့ဆိုပြီးတော့မှနော်စန္ဒမီတဏမီဒေါသမီစစ်မီဆိုပြီးတော့မှဣသေလလူမျိုးတွေတိုင်းပြည်ပြတ်နေတဲ့အချိန်မှာကိုယ်စိတ်ကြိုက်အသက်ရှင်တဲ့အတွက်ကြောင့်မဖြစ်သင့်မဖြစ်အပ်တဲ့နော်မိသားစုလင်မယားနှစ်ယောက်ကြားမှာဖြစ်ပျက်တဲ့ပဋိပက္ခကနေနော်လူမျိုး17မျိုးနဲ့လူမျိုး1မျိုးကြားထဲမှာပြည်ရင်းစစ်ဖြစ်တဲ့အထိပြဿနာကြီးကကြီးသွားတယ်ဆိုတာကိုကျွန်တော်တို့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဒီနေ့မှာတော့ဒါရဲ့အဆက်ကိုကျွန်တော်ဆက်ပြီးတော့မှတရားသူကြီးမှတ်စာအခန်းကြီး20ကိုကျွန်တော်တို့ကြည့်ဖို့ဖြစ်ပါမယ်နှုတ်ကပတ်တော်တွေကိုအားလုံးတူတူကကြားနာနိုင်ဖို့ကျွန်တော်ဖတ်ကြားပေးချင်ပါတယ်တရားသူကြီးမှတ်စာအခန်းကြီး20အပိုင်ငယ်1ထိုအခါဣသေလအမျိုးသားအပေါင်းတို့သည်ဂိလတ်ပြည်သားအပေါင်းတို့နှင့်တကွထလက်ဒံမြို့မှစ၍ဗရရှေဘမြို့တိုင်အောင်ပရိသတ်အပေါင်းတို့သည်တယောက်သောသူကဲ့သို့မိဇဘာမြို့ထာဝရဘုရားထံတော်၌စီဝေးကြ၏အထူးပြုခြင်းတဲ့စကားရက်ကတော့တယောက်သောသူကဲ့သို့အပိုင်ငယ်2ရဲ့အဆုံးပိုင်းမှာဖျားသခင်ဤလူဓာလက်နဲ့ဆွဲကင်သောခြေသည်သူရဲ့4သိန်းနှင့်တကွချီးကပ်ကြ၏လူ4သိန်းဟာမိဇဘာမြို့မှာတယောက်သောသူကဲ့သို့စီးဝေးတယ်လို့တမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်အပိုင်းငယ်8လူအပေါင်းတို့သည်တယောက်သောသူကဲ့သို့ထ၍ငါတို့သည်တယောက်မျှမိမိတဲသို့မသွားမိမိအိမ်သို့မပြန်အပိုင်းငယ်7ဣသေလမျိုးသားအပေါင်းတို့သည်ဂိဗာမြို့တစ်ဖက်၌စီဝေး၍တယောက်သောသူကဲ့သို့သင်းဖွဲ့လက်နေကြ၏ဆက်လက်ပြီးတော့မှအပိုင်ငယ်14ထိုမျိုးသားတို့ကိုစစ်တိုက်ခြင်းကအမြို့မြို့အရွာရွာကထွက်၍ဂိဗာမြို့၌စီဝေးကြ၏အပိုင်ငယ်15ဗင်ဂျမိန်မျိုးသားအရေအတွက်ကဓာလက်နဲ့ဆွဲကင်သူ26,000သည်အပိုင်းငယ်16ထိုသူအပေါင်းတို့တွင်လက်ဝဲလက်ကိုသုံးတက်သဖြင့်စံချီတပင်ကိုပင်လောက်လွဲနှင့်မှန်အောင်ပြစ်နိုင်သောယောက်ျားကောင်း900ပါသည်ဆက်လက်ပြီးတော့အပိုင်းငယ်21ဗင်ဂျမိန်အမျိုးသားတို့သည်ဂိဗာမြို့ထဲကထွက်ပြီးလျှင်ထိုနေ့တွင်ဣသေလလူ12,000တို့ကိုမြေပေါ်၌လှဲ၍တတ်ကြ၏25ဗင်ဂျမိန်မျိုးသားတို့သည်ဂိဗာမြို့ထဲကထွက်ပြီးလျှင်ဓာလက်နှင့်ဆွဲကင်သောဣသေလလူ18,000တို့ကိုမြေပေါ်၌လှဲ၍တတ်ကြ၏31ယမန်နေ့ကဲ့သို့ဣသေလအမျိုးသားသူရဲတို့ကိုလှုပ်ကြံစားပြု၍လူ3,000ခန့်မြသေကြ၏35ထိုအခါထာဝရဘုရားသည်ဗင်ဂျမိန်လူတို့ကိုဣသေလလူတို့ရှေ့မှရှုံးစေတော်မူသဖြင့်ထိုနေ့တွင်ဣသေလလူတို့သည်ဓာလက်နှင့်ဆွဲကင်သောဗင်ဂျမိန်လူ25,100တို့ကိုပယ်ရှင်းကြ၏46ထိုနေ့တွင်လဲ၍သေသောဗင်ဂျမိန်အမျိုးသားဗင်ဂျမိန်ဓာဆွဲသူရဲတို့အရေအတွက်က25,000သည်48ကျွန်တော်အဆုံးထိဖတ်ပေးချင်ပါတယ်လူ600တို့သည်လှည့်၍တောအရက်ရိမုန်ကြောက်ကိုမှီအောင်ပြေးသဖြင့်ထိုကြောက်အောက်မှာလေးလနေကြ၏ဣသေလလူတို့သည်တဖန်လှည့်၍ဗင်ဂျမိန်မျိုးသားတို့ကိုတိုက်၍မြို့ရွာ၌ရှိသောလူတရိษံတွေ့သမျှတို့ကိုဓာနှင့်လှုပ်ကြံ၍တွေ့သမျှသောမြို့ရွာတို့ကိုမီးရှို့ကြ၏
ဖတ်ကြားသွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တခံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်အတွက်ကျွန်တော်ခဏဆူတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျေတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာသံပြုလုပ်ငန်းထဲမှာသားတော်ကိုကောင်းကြီးပေးပြီးပို့ဆောင်လာတော့ကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှာလဲတရားသူကြီးမဆာခန်းကြီး20ကိုသားတို့လေ့လာဆင်ခြင်တဲ့အခါမှာတရားသူကြီးမဆာခန်းကြီး20အပြည့်သားတို့အသက်တာအသီးသီးကိုရှင်ဖျားစကားပြောမှဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်နောက်ဆက်တတ်တဲ့ယာမန်သမ ्या ကိုယေရှုဖျားကြီးမြတ်သောနာမ၌စီတလည်းဖယ်ရှားပါတယ်လက်တော်ထဲမှာချိန်တိုင်းကိုစက္ကပ်တဲ့အခါမှာရှင်ယေရှုဖျားကြီးမြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဒီနေ့မှာကျွန်တော်နှုတ်ကပတ်တော်ကိုဘာကောင်းစဉ်လေးနဲ့ဝင်ငှဖို့ကျွန်တော်ပြင်ဆင်ထားလဲဆိုရင်မေတ္တာဖြစ်မောင်းနှင်ရမိတရားမျှတမှုဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ဝင်ငှဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုကျွန်တော်ဒုတိယအကြိမ်မြောက်ပြန်ပြောပြရစီမေတ္တာဖြစ်မောင်းနှင်ရမိတရားမျှတမှုအခြေပြုမဲ့ကျမ်းစာကတော့စောစောကျွန်တော်ဖတ်သွားပြီးပါပြီတရားသူကြီးမှတ်စာခန်းကြီး20အပိုက်ငယ်1ကနေ48တခန်းလုံးမှာပါတဲ့အကြောင်းအရာတွေကိုကျွန်တော်ဒီနေ့ဖော်ပြသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ကိုးကွယ်တဲ့ဘုရားသခင်ရဲ့သဘောတဘာဝကိုကျွန်တော်ညီကောင်မောင်နှမတွေကိုသိပြီးသားအရာဖြစ်ပေမဲ့ကျွန်တော်ပြန်လည်ပြီးတော့မှဖော်ပြပေးခြင်းပါတယ်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာသစ္စာရှင်ဘုရားဖြစ်တယ်အဲသစ္စာရှင်လို့ပြောတဲ့အခါမှာကျွန်တော်ပြောချင်တာက faithfulness ကိုကျွန်တော်ပြောတာမဟုတ်ဘဲနဲ့ truth ဘုရားသခင်ဟာတမန်တရားရှင်ဒါကြောင့်ဘုရားသခင်ကအပြစ်နဲ့ပတ်သက်ရင်နည်းနည်းမှအတိမ်ဆောင်မခံဘဲနဲ့အပြစ်ရှိရင်အပြစ်နဲ့အလျောက်တရားစီရင်တတ်တဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်ပါတယ်ထွန်ရောင်ကျမ်းခန်းကြီး20အပိုက်ငယ်9မှာဘုရားသခင်ရဲ့သစ္စာတရားနဲ့ပတ်သက်ပြီးတမန်ကျမ်းစာကဘယ်လိုဖော်ပြလဲနော်အကြောင်းမူကားတဲ့သင်ဘုရားသခင်ခြားရဘုရားသည်သင်၌အပြစ်ရှိသည်ဟုယုံလွယ်သောဘုရားငါကိုမုံသောသူတို့၏အမျိုးအစဉ်အဆက်တတရားအဆက်စရုပ်ဆဆက်တိုင်အောင်အဘတို့၏အပြစ်ကိုသားတို့၌စပ်ပေးစီရင်သောဘုရားဆိုပြီးတော့မှအပြစ်နဲ့ပတ်သက်ရင်ဘုရားသခင်ရဲ့ဟလာအရေးယူတတ်တဲ့အပြစ်နဲ့ပတ်သက်ရင်ဘုရားသခင်ရဲ့ပေးဆက်တတ်တဲ့သဘောတဘာဝကိုမောရှေကဖတ်မြောက်ဝါကျမ်းခန်းကြီး20ပိုက်ငယ်9မှာဖော်ပြထားတာဖြစ်ပါတယ်ဆိုလိုချင်တာဘုရားဟာအပြစ်နဲ့ပတ်သက်ရင်တမန်တရားရှင်သစ္စာရှင်ပီပီတရားစီရင်တတ်တဲ့ပုဂ္ဂိုလ်တော်များဖြစ်တယ်တစ်ဖက်ကနေကြည့်ပြန်ရင်လည်းဘုရားသခင်ကမေတ္တာရှင်ဖြစ်တယ်ဘုရားမေတ္တာရှင်သစ္စာရှင်ဖြစ်သောကြောင့်အပြစ်နဲ့အလျောက်တရားစီရင်တတ်တဲ့ပုဂ္ဂိုလ်တော်များဖြစ်တော်လဲတစ်ဖက်ကနေကြည့်ပြန်ရင်ဘုရားသခင်ဟာမေတ္တာရှင်ဖြစ်နေတဲ့အတွက်ကြောင့်အပြစ်ရှိသမျှကိုလွတ်ပေးခြင်းတဲ့လွတ်ပေးနေတဲ့ပုဂ္ဂိုလ်တော်မြတ်လည်းဖြစ်တာဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေဒါကြောင့်တမန်ကျမ်းစာမှာကျွန်တော်တို့ရှင်ယောဟန်ဩဝါဒစာပထမဆောင်အခန်းကြီး4အပိုက်ငယ်8မှာဆောဆောဂူဂူလဲကရင်လို့ဆိုသွားတာကျွန်တော်ကြားလိုက်တယ်နော်ရွာမေဝဲတာတာကွီးဆိုတာနော်အဲ့မှာဗာတွေ့ရလဲဆိုရင်တယောအခန်းကြီး4အပိုက်ငယ်8မှာချစ်ချင်းမရှိသောသူသည်ဘုရားသခင်ကိုမသိအကြောင်းမူကားဘုရားသခင်သည်ချစ်ချင်းမေတ္တာဖြစ်တော်မူ၏လို့ပြောပါတယ်ဆိုလိုချင်တာဘုရားဟာသစ္စာရှင်ဖြစ်တယ်အပြစ်နဲ့လျောက်တရားစီရင်တယ်ဘုရားဟာမေတ္တာရှင်ဖြစ်တယ်အပြစ်မှန်သမျှကိုခွင့်လွတ်ပေးခြင်းဆိုတော့ဘုရားမှာရှိတဲ့ဒီသဘာဝနှစ်ခုကစန့်ကျင်ဘက်ဖြစ်နေတယ်အပြစ်ကိုလည်းစီရင်ခြင်းနဲ့အပြစ်ကိုလည်းခွင့်လွတ်ခြင်းနဲ့နော်ဒါကြောင့်အေဒင်ဥယျာဉ်မှာကောင်းမကောင်းသိကြွအပင်ရဲ့အသီးစားပြီးတော့မှပထမလူယောက်ျားလူမိန်းမနော်အပြစ်ရှိသွားတယ်အဲ့ခါမှာဘုရားသခင်သူတို့ကိုအပြစ်နဲ့အလျောက်တရားစီရင်ဖို့ဖြစ်လာတယ်အပြစ်နဲ့အလျောက်တရားစီရင်မယ်ဆိုရင်လူယောက်ျားလူမိန်းမသွားမယ်ခီးလန်းဆုံးသူတို့ရဲ့သားစဉ်မြေးဆက်သွားမယ်ခီးလန်းဆုံးဟာအပြစ်ငရဲဖြစ်တယ်တစ်ဖက်ကလည်းဘုရားသခင်ကချစ်ချင်းမေတ္တာရှင်ဖြစ်တဲ့အခါမှာလူသားကိုသူဖန်ဆင်းထားတဲ့သူပုံသဏ္ဍာန်နဲ့ညီဖန်ဆင်းထားတဲ့လူသားအပြစ်ထဲကျဆင်းသွားတော်ညာလေလူသားကိုဘုရားသခင်ကအဆုံးရှုံးမခံနိုင်တဲ့အခါမှာသူ့ရဲ့သစ္စာတရားနဲ့မေတ္တာတရားဟန်ချက်ညီစွာအလုတ်လုပ်ဖို့အတွက်သစ္စာတရားနဲ့မေတ္တာတရားပေါင်းစုံရာ
ဖြစ်တဲ့အရှင်ယေရှုခရစ်တော်ကိုသူဘာလုပ်ခဲ့လဲကျွန်တော်လူသားတွေအတွက်ဖခင်သခင်ကပြင်ဆင်ပေးခဲ့တာဖြစ်ပါတယ်ဖခင်ရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်85ခုမြောက်သောစာလံမှာစာလံဆရာကစာလံတခြင်းထဲမှာဘာဖော်ပြလဲဆိုရင်ကျွန်တော်အဲ့ဒါလေးကိုဒီဆောက်ဆရာဖြစ်မိတဲ့အတွက်ကြောင့်ကျွန်တော်အဲ့ကျမ်းစာကိုဖတ်ပြခြင်းပါတယ်သူကဘာပြောလဲဆိုရင်ဂယုဏနဲ့သစ္စာစုံမိပြီးဂယုဏဆိုတာဆောဆောမေတ္တာနဲ့အမျိုးအစားတူတဲ့အရာဖြစ်ပါတယ်နော်ကျွန်တော်တို့ဘယ်လိုခေါ်မလဲကျောင်းသူတန်ခွဲလို့ပြောရမှာပေါ့နော်ကျောင်းသူတန်ခွဲစကားလုံးဂယုဏနဲ့သစ္စာစုံမိပြီးတော့တရားနဲ့ချမ်းသာသည်တပားကိုတပားနမ်းကြပြီးအဲ့မှာလဲတရားနဲ့ချမ်းသာအမှတွေ့ရလိမ့်မယ်နော်နောက်ပြီးတော့မှ17မှာသစ္စာသည်မြေကြီးထဲကပေါက်လိမ့်မည်တရားသည်လည်းကောင်းငင်ပေါ်ကငုတ်ကြည့်လိမ့်မည်ဒါသစ္စာတရားနဲ့မေတ္တာတရားရဲ့လားရာဟာတတ်တစီလို့ပြောလို့ရတယ်သစ္စာတရားကအပြစ်ရှိရင်အပြစ်နဲ့လောက်တရားစီရင်မယ်မေတ္တာတရားကအပြစ်ဘလောက်များများခွင့်လွတ်မယ်ဒါဘုရားသခင်ကအာဒံအေဝါနဲ့တကွာသူတို့ကနေဆင်းသက်လာတဲ့လူသားတိုင်းကိုအပြစ်သားဖြစ်တဲ့အတွက်ကြောင့်ငရဲချကိုချရမယ်တစ်ဖက်ကနေဘုရားသခင်ကမေတ္တာရှင်ဖြစ်တဲ့အတွက်ကြောင့်ဒီလူသားတွေကိုသူငရဲမချချင်ဘူးအဲကြောင့်ဘုရားသခင်ကဘာလုပ်ပေးလဲဒီသူ့ရဲ့သစ္စာတရားရဲ့ဂုဏ်တတ္တိလဲဘာခေါ်မလဲမပျက်စီးအောင်သူ့ရဲ့မေတ္တာတရားရဲ့ဂုဏ်တတ္တိလဲမပြောက်ပြက်အောင်သူဒီသစ္စာတရားနဲ့မေတ္တာတရားပေါင်းစပ်ထားတဲ့အရှင်ယေရှုကိုလူသားများကိုကယ်တင်ဖို့ရန်ကယ်တင်ပိုင်ရှင်အနေနဲ့ပြင်ဆင်ပြီးတော့မှသူ့သားတော်ရင်းဖြစ်တဲ့ခရစ်တော်ကိုလက်ဝါးကတိုင်ထက်မှာအပြစ်သားများအတွက်အပြစ်သားများကိုစားသူဘာလို့ဆိုရင်တတ်တော်ဆွန့်စေတာဖြစ်ပါတယ်။ဒါခရစ်တော်ကားတိုင်မှာတတ်တော်ဆွန့်တဲ့အချိန်ဟာတစ်ဖက်ကနေကြည့်မယ်ဆိုရင်သစ္စာနဲ့မေတ္တာပေါင်းစုံတဲ့အချိန်ဖြစ်ပါတယ်။ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေ။လက်ဝါးကတိုင်တရားဆိုတာဘုရားရဲ့သစ္စာတရားနဲ့မေတ္တာတရားပေါင်းစုံတဲ့အရာဖြစ်တယ်။အဲ့ဒီသစ္စာတရားနဲ့မေတ္တာတရားပေါင်းစုံသွားသောကြောင့်သာလျှင်အပြစ်ကြောင့်ငရဲသွားမယ်မိတ်ဆွေနဲ့ကျွန်တော်ဟာဒီနေ့ဟလာဝိပုကိုးကွယ်ခြင်းအစီအစဉ်မှာဖခင်ရဲ့မျက်မှောက်တော်ထဲမှာတိုးဝင်ချိကပ်ခွင့်ရနေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ချစ်တော်မိတ်ဆွေဖခင်သည်သူကိုယ်တိုင်သစ္စာနဲ့မေတ္တာကိုဟန်ချက်ညီညီပဟဇာဒရှိရှိသုံးဆွဲခဲ့တယ်လို့သူ့ရဲ့သစ္စာတရားမေတ္တာတရားအဖြစ်ပေါက်ဖွာလာတဲ့ကယ်တင်ခြင်းတရားတော်မြတ်ကိုယုံကြည်ခြင်းအသည့်တုတ်ပြန်လိုက်တဲ့ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာလဲဖခင်ရှင်ကသစ္စာမေတ္တာနဲ့ဟန်ချက်ညီစွာအသက်ရှင်ဖို့အတွက်ဖခင်သခင်ကအလိုတော်ရှိတာဖြစ်ပါတယ်။နားရှိသောသူမျိုးကကြားပါစေ။ဒီကိုကိုလည်းမေးဖို့လိုတယ်။ငါတို့ရဲ့အဖေငါတို့ရဲ့ဖခင်ကသစ္စာတရားမေတ္တာတရားနဲ့အလုတ်လုတ်ခဲ့တယ်။ငါတို့ကသစ္စာတရားမေတ္တာတရားနဲ့နေ့စဉ်အသက်တာမှာအသက်ရှင်လားဆိုတာဒီနေ့ပြန်လဲစမ်းစစ်ဖို့ဖြစ်ပါတယ်။ဒါကိုတမန်တစ်မှာတမန်တော်ရှင်ပေါလုကအေဖက်မြို့၌ရှိတဲ့အသင်းတော်ကိုသူစာရေးတဲ့အခါမှာတမန်တော်ကြီးရှင်ပေါလုကိုယ်တိုင်ကအေဖက်ဩရာစာခန်းကြီး4အပိုက်ငယ်15မှာအစပိုင်းလေးမှာသူဘာပြောလဲမေတ္တာစိတ်နဲ့တမာတရားကိုဟောပြောသဖြင့်လို့ပြောပါတယ်အဲ့မှာလဲမေတ္တာစိတ်နဲ့တမာတရားကိုဟောပြောသဖြင့်အဲ့မှာပြောတဲ့တမာတရားဆိုတာအခုကျွန်တော်ပြောနေတဲ့သစ္စာတရားကိုရည်ညွှန်းတာဖြစ်ပါတယ်နော်သစ္စာတရားဆရာယူသတန်ကတော့တမာတရားကိုယောဟန်ခရစ်ဝင်ကျမ်းခန်းကြီးလေးပိုက်ငယ်24မှာဘလို့ဘာသာပြန်လဲသစ္စာဘုရားသခင်ကနံဝိညာဉ်ဖြစ်တယ်ဘုရားကိုကိုးကွယ်တဲ့သူဟာသစ္စာနဲ့၎င်းဝိညာဉ်နဲ့၎င်းနံဝိညာဉ်နဲ့၎င်းကိုးကွယ်ရမယ်လို့ပြောတဲ့အခါမှာအဲ့နေရာမှာသစ္စာက faithfulness ကိုပြောတာမဟုတ်ဘဲနဲ့ truth တမာတရားကိုပြောတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာသစ္စာရှင်နဲ့မေတ္တာရှင်ဖြစ်တဲ့ဘုရားဟာသူ့ရဲ့သစ္စာတရားမေတ္တာတရားအဖြစ်ပေါက်ဖွာလာတဲ့ကယ်တင်ခြင်းတရားတော်ကိုယုံကြည်ခြင်းနဲ့တုတ်ပြန်ပြီးယုံကြည်သူဖြစ်လာတဲ့ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာလဲမေတ္တာစိတ်နဲ့တမာတရားကိုဟောပြောခြင်းဆိုတဲ့သစ္စာတရားနဲ့မေတ္တာတရားကိုဟန်ချက်ညီညီအသက်တာထဲမှာနေရာပေးတဲ့သူတွေဖြစ်စေချင်တာဖြစ်ပါတယ်ဓမ္မပညာရှင်တယောက်ဖြစ်တဲ့ Warren W. Wisby ကတော့ဗာပြောဘူးလေတချို့ခရိယန်တွေကတဲ့မေတ္တာတော့ရှိတယ်တဲ့တမာတရားမရှိဘူးတဲ့မေတ္တာပဲရှိပြီးတမာတရားမရှိတဲ့ယုံကြည်သူဟာတဲ့လူလိမ်လို့သူကပြောပါတယ်မေတ္တာတော့ရှိတယ်တမာတရားမရှိဘူးလူလိမ်တမာတရားတော့ရှိပြီးမေတ္တာမရှိတဲ့သူကတော့လူချမ်းနော်မှားရင်မှားတဲ့အလျောက်တရားစီရင်မယ်မှားရင်တီးမယ်မှားရင်စော်မယ်အဲ့ဒါမေတ္တာလုံးဝမရှိဘူးမှားရင်မင်းကိုမှားတဲ့အလျောက်ငါအရေးယူမယ်အဲ့ဒါကသစ္စာတရားရှိတန်းတင်တယ်မေတ္တာခေါင်းပါတယ်အဲ့ဒါကြတော့ဗာလဲလူချမ်းတချို့ကြတော့
hala nita chi mare ha nga tali nga tambili belau pe apit ji belau pe apit mama nga tali nga tambili thikai lu ma phit bu ya aung ka kwai de na ngwe de akong khan pi do sa ti phit po no taya ta baung ne yin sai ya me so le taya mya ta mu ko lit lu shu pi do ကိုသားသမီးမှားမှန်တိတိနဲ့ကိုသားသမီးကိုအစွမ်းကုန်ပြီးပါဖြစ်တဲ့သူကကာကွယ်တယ်နော်တချို့ခေါင်းဆောင်ကလည်းကိုငယ်သားကိုအစွမ်းတတ်တိရှိသလောက်ကာကွယ်တယ်ကောင်းတော့ကောင်းတယ်ဒါပေမဲ့ပြောမယ်ဆိုရင်မေတ္တာကြီးမားပြီးတစ္ဆာမရှိတော့လေဒါကလိမ်လည်မှုနော်တစ္ဆာကြီးမားပြီးမေတ္တာခေါင်းပါတော့လေကြမ်းတမ်းမှုဘုရားသခင်လိုချင်တာကတစ္ဆာတရားနဲ့မေတ္တာတရားမေတ္တာနဲ့တမာတရားကိုဟန်ချက်ညီညီရှင်တွဲပြီးအသုံးပြုတဲ့ကြီးထွားရင့်ကျက်တော်သူယေရှုခရစ်တော်ရဲ့ပုံသဏ္ဍာန်နဲ့တူညီလာတဲ့ကြီးရင်တော်သူများအဖြစ်ကျွန်တော်တို့ကဘာမြေကြီးပေါ်မှာဘုရားသခင်ကအသက်ရှင်စေခြင်းတာဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေဒီတရားသူကြီးမဆာခန်းကြီး20မှာသစ္စာတရားနဲ့မေတ္တာတရားရဲ့တိုက်ပွဲလို့ပြောရမှာပေါ့နော်သစ္စာတရားနဲ့မေတ္တာတရားရဲ့တွေ့ဆုံမှုတကယ်တော့ဣသရေလလူမျိုးတွေရဲ့ပြည်တွင်းစစ်ဆိုတာသစ္စာတရားဘက်တော်သားတွေနဲ့မေတ္တာတရားဘက်တော်သားတွေရဲ့စိုင်းပြိုင်တက်လှန်မှုဖြစ်ပါတယ်ဆိုလို့ချင်တာမေတ္တာအစွန်းရောက်အုပ်စုနဲ့သစ္စာအစွန်းရောက်အုပ်စုသစ္စာအစွန်းရောက်အုပ်စုနဲ့မေတ္တာအစွန်းရောက်အုပ်စုတို့ရဲ့ထိတ်တိုက်တွေ့ဆုံပွဲလေးတစ်ပွဲဖြစ်ပါတယ်။ဒါဒီကနေကျွန်တော်သင်ခန်းစာယူဖို့ကျွန်တော်အချက်၄ချက်နဲ့ကျွန်တော်ဖော်ပြပေးချင်ပါတယ်။ပြီးခဲ့တဲ့အပတ်ကဟာကိုကျွန်တော်အမြန်ဆုံးကျွန်တော်ပြန်ပြီးတော့မှအချင်းချုပ်ပြောမယ်။အေဖရင်တောင်ကပန်းကလေဝိလူတယောက်ဟာယူဒပြည်ဘက်လင်မျိုးကမိန်းမတယောက်ကိုသူယူပါတယ်။တမန်ကျမ်းစာရဲ့ဖော်ပြချက်အရသူယူတဲ့မိန်းမဟာတမန်ကျမ်းစာကမယင်ငယ်လို့ဖော်ပြပါတယ်နော်ဝမ်းနေစရာကောင်းတာကအမှုတော်ဆောင်လေဝိတယောက်ကမယင်ငယ်ယူတယ်ဒါပေမဲ့အဲ့ဒီခေတ်တုန်းကမယင်ငယ်ယူတယ်ဆိုတာကတရားဝင်တယ်လို့ပြောလို့ရတဲ့အနေအထားဖြစ်တယ်ကိုဇနီးတဲ့မယင်ကြီးကသာသမီစေတနာမထွန်းကားဘူးဆိုရင်အမျိုးသားတွေကနောက်အိမ်တော်ပြုခွင့်ရှိတယ်ဒါကဘုရားသခင်ခွင့်ပြုတာမဟုတ်ဘူးနော်သူတို့ယူဒလူမျိုးတွေကဘာလို့ခေါ်မလဲသူတို့ဥပဒေကြောင်းအရသူတို့ခွင့်ပြုတဲ့အရာမျိုးကျွန်တော်ဆိုလိုတာဖြစ်တယ်ဆိုတော့အဲ့မှာသူ့မိန်းမကတမန်ကျမ်းစာဘာပြောဆိုရင်အိမ်တော်ရေးဖောက်ပြန်တယ်ကျွန်တော်တို့ခေတ်စကားနဲ့ဒေတို့ပြောမယ်ဆိုတော့နောက်မီးလင်းတယ်နောက်မီးလင်းအောင်မှရိုးရိုးမဟုတ်ဘူးနော်ပြည်တစားပုံစံမျိုးအခချင်းငွေယူလားမယူလားတော့ကျွန်တော်မပြောတော့ယောက်ျားတွေနဲ့သူလိုက်အိပ်ပါတယ်အဲ့ကိစ္စကိုယောက်ျားသိတော့ယောက်ျားနဲ့မိန်းမနဲ့ပြဿနာကြီးကျယ်တက်တယ်မိန်းမယောက်ျားကိုစိတ်ကောက်ပြီးအိမ်ပေါ်ကဆင်းသွားတယ်အဖေအိမ်မှာပြန်နေတယ်ခေတ်ဆက်ဆက်မိန်းမတွေရဲ့ပြဿနာဖြေရှင်းပြီးပေါ့နည်းနည်းဆိုအိမ်ပေါ်ကဆင်းမယ်နည်းနည်းဆိုအိမ်ပေါ်ကဆင်းမယ်အဲ့နဲ့ဆင်းသွားတယ်ယောက်ျားလုပ်တဲ့လူက၄လလောက်တော့တောက်ခံနိုင်တယ်နော်ဒီမိန်းမငါပြန်မခေါ်ဘူးသူ့အချိန်တိုင်းပြန်လာမှာပဲမလာဘူးဗျာဟိုမိန်းမကလည်းမိန်းမယောက်ျားထက်ပြတ်သားတယ်နော်တဆိုယောက်ျားမခံစားနိုင်တော့ဘူးပြန်ခေါ်တာပေါ့လိုက်ခေါ်တယ်လိုက်ခေါ်တော့ခေအဆက်ဆက်မှာချွေးမနဲ့ရောက်ခမသာနော်ကြောင်နဲ့ကြွက်လို့တစ်ချိန်လုံးကြိုက်နေတာတမက်နဲ့ရောက်ကတိကတော့တဲ့တယ်ဗျာတဲ့တယ်ဘလို့တဲ့လဲဆိုတော့ပလင်းထောင်တာအတူတူနော်ကျန်းစာမှာတော့တောက်လိုက်စားလိုက်လို့ပြောတာကျွန်တော်ထင်တယ်ဝိုင်းလေးပါလေးတောက်ပါလိမ့်မယ်အဲ့နဲ့ပထမ3ရက်တောက်လိုက်စားလိုက်တမက်နဲ့ရောက်ကတိနဲ့မိတ်ဖွဲ့တယ်စတုထနေ့ခရီးသွားဖို့ပြင်တယ်ရောက်ကတိကဆွဲထားတော့တမက်ကပြန်တောက်လိုက်ပြန်စားလိုက်နဲ့မိုးချုပ်ဖို့ဖြစ်တော့ခရီးမသွားဖြစ်ဘူး9ရက်မြောက်တဲ့နေ့တောက်လိုက်စားလိုက်လုပ်တယ်တမက်ကိုရောက်ကတိကပြန်ဆွဲထားတယ်ဒါပေမဲ့တမက်ကမရတော့ဒီနေ့တော့မွန်းလွဲပြီးမှနေ့လယ်12နာရီကျော်ပြီးမှခရီးစဉ်ပြုတ်ဖို့ဖြစ်သွားတယ်အဲ့နဲ့ညနေဆောင်မှခရီးစဉ်ထွက်တဲ့အတွက်ကြောင့်မိုးချုပ်တဲ့အထိကိုယ့်နေရာဒေသကိုပြန်မရောက်ဘဲနဲ့လမ်းခုလက်မှာသူတို့တဲခိုဖို့ဖြစ်တယ်ပထမတဲခိုဖို့ကယေရုရှလင်မှာတပါးမျိုးသားယေဘုသိလူတွေရှိတဲ့အတွက်ကြောင့်လုံခြုံမှုမရှိဘူးဆိုပြီးတော့မှသူတို့ကဂိဗာမြို့ဗင်ဂျမိန်မျိုးသားတွေနေထိုင်ဂိဗာမြို့ရွေးလိုက်တာဖြစ်တယ်ဂိဗာမြို့မှာသူတို့လင်မယားရဲ့နောက်ငယ်သားတစ်ယောက်ရဲ့ဟာလာသွားပြီးတော့မှညကိုကုံလုံးစေဖို့ဖြစ်တယ်ဂိဗာမြို့သားတွေကသူတို့ကိုတယောက်မှဧည့်သည်ဝင်မပြုဘူးနောက်ဆုံးဂိဗာမြို့မှာပြောင်းရွှေ့နေထိုင်တဲ့အေဖရင်တောင်ကပန်းကအသက်ကြီးသူလူအိုတယောက်ကသူတို့ကိုအိမ်မှာခေါ်ပြီးတော့မှခြေဆေးစေတယ်ထမင်းတွေကျွေးတယ်တရိတ်ဆန်တွေကိုလည်းဟာလာအစားတောက်တွေကျွေးပြီးတော့မှသူတို့ကိုဧည့်သည်ဝင်ပြုတယ်ဖြစ်ကျွန်တော်အဲ့ဒီညမှာမြို့သားအရင်အဆိုင်တွေပေါ့ယောက်ျားချင်းလိန်တူဆက်ဆံခြင်းနဲ့ဂိဗာမြို့ကအဖွဲကြီးတစ်ဖွဲဟာအိမ်တကားလာခောက်ပြီးအဖိုးကြီးခမားအိမ်မှာတဲတဲ့အမျိုးသားနဲ့ကျွန်တော်တို့လိန်ဆက်ဆံခြင်းနဲ့ဆိုပြီးတော့မှလာရောက်တောင်းဆိုတာဖြစ်ပါတယ်ဝမ်းနဲ့စရာကောင်းတယ်နော်ယောက်ျားချင်းဒါကြောင့်ပြီးခဲ့တဲ့အပတ်ကကျွန်တော်ပြောတယ်လေဂိဗာမြို့သားတွေဟာဣသရေလသောဒုံဖြစ်နေတယ်
ကပောက်19နဲ့တရားသူကြီး19တူညီတာလေးတွေပြီးခဲ့တဲ့အပတ်ကကျွန်တော်နှိုင်းရှင်ပြခဲ့ပြီးသားဖြစ်ပါအဲ့ချိန်မှာအင်ရှင်ကဗာပြောလဲဟာယောက်ျားချင်းတော့မလုပ်ပါနဲ့ငါမှလည်းသမီးယောက်ျားနဲ့မဆက်ဆံတဲ့သမီးပြိုရှိတယ်သူ့မှာလည်းမယားငယ်ရှိတယ်အဲ့မိန်းမ2ယောက်ကိုပဲမင်းတို့လှုပ်ချင်တာလှုပ်ယောက်ျားကိုတော့မထိခိုက်ပါနဲ့နောက်ဆုံးပရိသတ်ကလက်မခံဘူးဗျကျွန်တော်အိမ်ကိုတဒုံဒုံတတိုင်းတိုင်းထုပါလိုက်မယ်နောက်ဆုံးတော့လေဝိလူကဟာငါအသားမနိုင်ရင်ပြီးရောဆိုပြီးတော့မှလူကနော်ဟာလာအဲ့မှာဘာလုပ်လဲဆိုရင်ချစ်လို့ယူထားတဲ့မိန်းမကိုအိမ်ပြင်ထုတ်ပေးလိုက်တယ်အဲ့ဒီမိန်းကလေးသည်ဂိဗာမြို့သားတွေရဲ့အာဓမလူတွေရဲ့တညလုံးမတရားပြုကျင့်မှုခံရတယ်မနေ့မှပြန်ရောက်လာတယ်အဲ့လူကလည်းအံ့ဩစရာကောင်းတယ်နော်မိန်းမအပြင်မှာအာဓမကျင့်ခံတဲ့ယောက်ျားအိတ်ကောင်းချင်းအိတ်တယ်အေးစစ်စစ်နော်အိတ်ရေးဝအောင်အိတ်ပြီးမနေ့နိုးလာတယ်တကားဖွင့်ကြည့်တော့သူ့မိန်းမကဟိုမှာဖနက်ချွတ်လိုနေရမျိုးမှာမှောက်ရက်လဲနေပြီမိန်းမကိုခေါ်ကြည့်တယ်ခီးသွားရအောင်ဟာစကမေးမရတော့နောက်ဆုံးမိန်းမတေလားရှင်လားမသိတဲ့မိန်းမရဲ့ခန္ဓာကိုယ်ကြီးကိုတရိษံပေါ်တင်ပြီးတော့မှသူ့အရက်ဒေတာကိုခေါ်သွားတယ်အိမ်ရောက်တာနဲ့မိန်းမကို12ပိုင်းပိုင်းပြီးတော့ဣသရေလ12ပြည်နယ်ကိုသူကပို့လိုက်တာဖြစ်ပါတယ်ပြောချင်တာပါလေငါတို့လူမျိုးမှာဒီလိုကိစ္စမတရားတဲ့ကိစ္စရှိနေတယ်ဖြေရှင်းပေးပါအဲကြောင့်အခုဒီနေ့ဝင်ငှမဲ့ပြည်တွင်းစစ်တရားသူကြီးမဆာခန်းကြီး20ဖြစ်လာတာအဲကြောင့်ဖြစ်ပါတယ်အဲကြောင့်အစ္စရေးလူမျိုးတွေကဒံမြို့ကနေဗရေရှေဘမြို့တိုင်အောင်တရားသူကြီးမဆာခန်းကြီး20အပိုင်ငယ်1မှာပါပါတယ်ဣသရေလတနိုင်ငံလုံးဗမာလာစုလေမိဇဘာမြို့မှာလာစုတယ်မိဇဘာမြို့ကအများအားဖြင့်စစ်တိုက်ဖို့လူစုတဲ့မြို့ဖြစ်တယ်မိဇဘာမြို့မှာလာစုလာဘလောက်တောင်ရှိလဲဆိုရင်ဓာလက်နဲ့ကင်တဲ့ခြေသေးသူရဲ့4သိန်းလို့ပြောပါနဲတာမဟုတ်ဘူးနော်ဟိုတိုက်မယ်ခိုက်မယ်ဆိုတဲ့အယောက်4သိန်းအံ့ဩစရာကောင်းတယ်နော်ပြည်နယ်17ပြည်နယ်ကလာတဲ့စစ်သူရဲ့4သိန်းဟာအပိုင်ငယ်1အပိုင်ငယ်8အပိုင်ငယ်17ရဲ့မှတ်တမ်းဖော်ပြချက်အရတယောက်သောသူကဲသို့လို့ပြောပါဘလောက်တောင်ဒေါသကြီးလဲဆိုရင်နော်ဘလောက်တောင်လူညီလဲဆိုရင်လူ4သိန်းကတသွေးတတန်တမိတ်ဖြစ်နေတယ်တယောက်သောသူကဲသို့တိုက်မယ်ဆိုတိုက်မယ်မတိုက်ဘူးဆိုမတိုက်ဘူးပေါ့ဗျာသူတို့ကအရင်စီးယုံတယ်နော်ဆိုတော့အဲ့ချိန်မှာတရားသူကြီးမဆာခန်းကြီး19နော်အခန်းကြီး19အပိုင်ငယ်30မှာပြီးခဲ့တဲ့အပတ်ကလည်းကျွန်တော်ဖတ်ပြီးသွားပါပြီသိမြင်သောသူအပေါင်းတို့ကဣသရေလအမျိုးသားတို့သည်အေဂုတ္တုပြည်ကထွက်သောနေမှစ၍ယနေ့တိုင်အောင်ဤကဲ့သို့သောအမှုကိုအဘယ်သူမျှမပြုတခါမျှမဖြစ်စဘူးစင်ကြင်၍တိုင်ပင်စီရင်ကြလို့ဟုပြောဆိုကြ၏ဒါမျိုးတခါမှမကြားဘူးအေဂုတ္တုတိုင်းပြည်ကနေထွက်လာတဲ့နေ့ကနေစပြီးဒီနေ့အထိအစ္စရေးလူမျိုးမှာဒါမျိုးဘယ်သူမှမလုပ်ဘူးဒါမျိုးလည်းတခါမှမဖြစ်ဘူးပြောချင်တာပြဿနာအသစ်ဆိုတော့အဲ့ပြဿနာအသစ်ကိုကင်တွယ်ဖို့အတွက်ဥပဒေအသစ်ထုတ်ပြန်ဖို့လိုတယ်အဲ့ဒါငါတို့ဆွေးနွေးကြရအောင်အဲ့နဲ့ကျွန်တော်ရဲ့နံပါတ်1ခေါင်းစဉ်ကိုကျွန်တော်တတ်မယ်ဆိုရင်နံပါတ်1မှာတရားမျှတမှုအတွက်စီဝေခြင်းတရားသူကြီးမဆာခန်းကြီး20အပိုင်ငယ်1ကနေ73အတွင်းကိုကျွန်တော်ဆိုလိုတာဖြစ်ပါတယ်တရားမျှတမှုအတွက်သူတို့စီဝေကြတယ်ဘယ်လောက်လဲ4သိန်းအဲ့နဲ့ကျွန်တော်တို့အပိုင်ငယ်3မှာဣသေလမျိုးသားတို့သည်မိဇဘာမျိုးသို့သွားကြောင်းကိုဗေဂျမိန်မျိုးသားတို့သည်ကြားသိကြ၏ဣသေလမျိုးသားတို့ကထိုအာဓမအမှုကအဘယ်သို့နည်းဟုမေးမြန်းလင်ကွယ်လွန်သွားတဲ့သေဆုံးသွားတဲ့မယားငယ်ရဲ့ခင်မွန်းတယ်ဖြစ်တဲ့လေဝိလူကိုအားလုံးကမေးကြတယ်မင်းတို့ဘယ်လိုဖြစ်တာလဲဒီဇက်လန်းလေးငါတို့အသေးစိတ်ပြောပြငါတို့ကငါတို့ပြည်နယ်ကိုဟလာမင်းမိမရဲ့ခန္ဓာကိုမင်းပို့လိုက်တဲ့မင်းမိမရဲ့ခန္ဓာကိုအစိတ်အပိုင်းကြီးရောက်လာလို့ဒါငါတို့ကဟလာလမ်းဖြန့်ပြီးတော့မိဇဘာမြို့မှာလာစုတာနော်မိဇဘာမြို့မှာငါတို့ကလာစုတာငါတို့ဖြစ်စဉ်အသေးစိတ်မသိသေးဘူးပြောပြပါအဲ့နဲ့လေဝိလူကစောစောကျွန်တော်ပြောခဲ့တဲ့ဇက်လန်းအားလုံးပေါ့နော်ဂိဗာမြို့မှာဖြစ်ပျက်ခဲ့တဲ့သူ့မယားအာဓမကျင့်ခံရတာသူ့ကိုအာဓမကျင့်ဖို့တောင်းဆိုတဲ့ကိစ္စတွေအသေးစိတ်ပြန်ပြောပြတယ်ကျွန်တော်ထင်တယ်လေဝိလူကလည်းကျွန်တော်ထင်တယ်အသက်ပါပါပြောပါလိမ့်မယ်နော်တကယ်ကိုဟိုရုပ်လုံးပေါ်အောင်သူပြောလိမ့်မယ်ဗျနော်လေဝိလူကလည်းဟိုကျွန်တော်ထင်တယ်သူ့ရဲ့ဟိုမျက်နှာဘေးနောက်သူ့ရဲ့ဟာလာကျွန်တော်မြင်တဲ့အတန်တွေမှာဟာလာဒေါသတွေပါနေပါလိမ့်မယ်မျက်နှာဘေးကလည်းခတ်ထန်ထန်အတန်ကလည်းခတ်ကြမ်းကြမ်းကျွန်တော်ထင်လေဝိလူရဲ့အဲ့ဒီအဖြစ်အပျက်ကိုပြန်ပြီးပြောပြတာကိုနားထောင်ရင်းနဲ့ဣသေလလူမျိုး6သိန်းကလည်းကျွန်တော်ထင်တယ်မေယိုကြီးတွေတထောင်ထောင်အန်တကြိတ်ကြိတ်တောက်တစ်ခေါက်ခေါက်ကျွန်တော်ထင်တယ်လက်တွေမှာဆိုလဲဓားတွေကိုကြစ်ကြစ်ပါအောင်စုပ်ပြီးတော့လူတွေကကျွန်တော်ထင်တယ်ဒေါသထွက်မယ်နဲ့တူတယ်အဲ့ဒီမှာအားလုံးကကျွန်တော်ထင်တယ်ဟိုနွားရိုင်းနေလို့ပြောမှဆိုရင်နှာမှုတ်တာပေါ့ဗျာတရှူရှူတရှက်ရှက်ကျွန်တော်ထင်တယ်ဣသေလလူမျိုး4သိန်းကထိမ့်မနိုင်သိမ့်မရဖြစ်ပြီ
အောင်ဒေါသထွက်ကြပြီတို့ဘလို့သတ်မှတ်လဲဂိဗာမျိုးကလေဝိလူရဲ့မယားငယ်ကိုအာတမပြုတ်ကျင့်တဲ့လူတွေကိုငါတို့သေစားသေစေသတ်မှပဲရမယ်ဒီကောင်တွေကိုငါတို့ရှင်းကိုရှင်းရမယ်ဒီကောင်တွေကိုတခြားနည်းနဲ့အေးအေးယူလို့မရဘူးသူတို့အသက်ကိုသေစားသေစေပုံစံနဲ့အေးအေးယူဖို့ဖြစ်လာတယ်ဆိုပြီးတော့မှသူတို့ကစဉ်းစားလာတာဖြစ်ပါတယ်နော်အမှကျွန်တော်ဖတ်ပြချင်ပါတယ်သင်တို့ရှိသမျှသည်ဣသရေလအမျိုးဖြစ်ကြ၏ဤရက်၌တိုင်ပင်စီရင်ကြပါလောဒါသူယောက်ျားပြောတဲ့စကားဖြစ်တယ်အပိုင်းငယ်73မှာသူတို့ကဒီဗင်ဂျမင်မျိုးသားတွေစီမှာဘာရာဇသံပေးလဲယခုမှဂိဗာမျိုး၌ရှိသောထိုအာရမလူတို့ကိုငါတို့ယူ၍တတ်သဖြင့်မတွေ့လိမ့်မယ်နော်တကယ်တော့မိဇဘာမျိုးမှာဣသေလလူမျိုး17ပြည်နယ်က4သိန်းစုတဲ့တည်င်းကိုဘယ်သူကကြားပြီးသားလဲဆိုရင်ဗင်ဂျမင်လူမျိုးတွေကကြားပြီးသားကြားတော့သူတို့ကလည်းကျွန်တော်ထင်တယ်သူတို့နီးသူတို့ဟန်နဲ့ပြင်ဆင်မှုတွေလုပ်ပါလိမ့်မယ်ငါတို့မြို့သားတွေကိုတော့သူတို့လာဖမ်းတော့မယ်ငါတို့မြို့သားတွေကိုငါတို့ဘယ်လိုကာကွယ်မလဲဆိုသူတို့ကတစ်ဖက်ကလည်းလူစုနေတယ်17ပြည်နယ်နဲ့10ပြည်နယ်ပေါ့ဗင်ဂျမင်10ပြည်နယ်နဲ့ဒီဘက်ကကျန်တဲ့17ပြည်နယ်နဲ့ထိတ်တိုက်တွေ့မဲ့အနေအထားဖြစ်တယ်ဟိုကတောင်းတယ်နော်တရားခံတွေတရားခံတွေငါတို့တတ်မယ်ဒါကြောင့်ကျွန်တော်ခေါင်းစဉ်တက်ထားတယ်တရားသူကြီးမဆာခန်းကြီး20ပိုက်ငယ်1ကနေ73ကတရားမျှတမှုအတွက်စီစုဝေးခြင်းသူတို့စုဝေးတာမမားဘူးလားမမားပါဘူးတရားမျှတမှုအတွက်နော်သူတို့တရားမျှတမှုရှိတယ်မဲ့သူတို့စုဝေးခြင်းထဲမှာတတိချက်စီချင်တာကဖျားရှင်ပါစေခြင်းနဲ့မေတ္တာမပါဘူးဆိုတာတော့မိတ်ဆွေတတိရပါနော်ကြီးတဲ့အမှုငယ်အောင်ငယ်တဲ့အမှုပပြအောင်ဟာလားပြဿနာကိုအတ္တတာဆုံးနီးလန်းနဲ့ဘယ်လိုဖြေရှင်းမလဲဆိုတာဣသေလလူမျိုး17ပြည်နယ်ရဲ့ခေါင်းထဲမှာမရှိဘူးသူတို့ကအမှုတ်ချေဖို့ပဲစဉ်းစားတာနော်အမှုတ်ချေဖို့ခေတ်စကားနဲ့ပြောလို့ဖနှောက်နဲ့ပေါက်ဖို့နော်သူတို့ကဒါပဲစဉ်းစားတာနော်ဒါကြောင့်သူတို့ကတရားမျှတမှုနဲ့ပတ်သက်ပြီးတော့မှတရားစီရင်ဖို့ရအတွက်စုဝေးတာဖြစ်တယ်ကဲနောက်ထပ်တရားသူကြီးမှတ်စာအခန်းကြီး20အပိုင်းငယ်73ကနေ79ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်မေတ္တာအတွက်စုဝေးခြင်း17ပြည်နယ်ကတော့စုဝေးတယ်မိဇဘာမြို့မှာဘာအတွက်စုဝေးလဲတရားမျှတမှုအတွက်နောက်ထပ်ဗင်ဂျမင်လူမျိုးတစ်မျိုးကနောက်ထပ်10ပြည်နယ်ပေါ့တခုတည်းသောပြည်နယ်ကဂိဗာမြို့မှာစုတယ်ခုနကတော့အာရမလူတွေနေထိုင်တဲ့မြို့မှာဘာအတွက်စုတာလဲမေတ္တာအတွက်စုဝေးတာဖြစ်တယ်အဲ့ဒါကအပိုက်ငယ်14မှာထိုအမျိုးသားတို့ကိုစစ်တိုက်ခြင်းကထိုအမျိုးသားဆိုတာဣသေလ4သိန်းကိုပြောတာဖြစ်ပါတယ်အမျိုးမျိုးအရွာရွာကထွက်၍ဒါဗင်ဂျမင်လူမျိုးတွေကိုဆိုလိုတာဖြစ်ပါတယ်ဂိဗာမြို့၌စီဝေးကြ၏ဘာလို့လဲ4သိန်းသောသူတွေကအဲ့ဂိဗာမြို့ကိုချီတက်လာတော့မှာဂိဗာမြို့ကိုစစ်လာတိုက်တော့မှာဂိဗာမြို့ကိုလာဝိုင်းတော့မှာဂိဗာမြို့ကိုရာဇသံပေးတော့မှာအားကြောင့်ဂိဗာမြို့သားတွေကိုကာကွယ်ဖို့အတွက်ဗင်ဂျမင်အမျိုးသားတွေဟာအမျိုးမျိုးအရွာရွာကထွက်လာပြီးတော့ဂိဗာမြို့မှာလာပြီးစီးဝေးတယ်လို့ပြောပါတယ်တကယ်တော့သူတို့လှုပ်တင်တာဘာလှုပ်တင်လဲမိဇဘာမြို့ကိုဗင်ဂျမင်လူမျိုးထက်ကအသက်ကြီးသူတွေလူယိုသေးရှင်ယိုသေးဟာလာမင်းအရာရှိတွေကိုလှိုးပြီးတော့မှတောင်းပန်တင်တာတောင်းပန်မယ်ဝန်ခံဆရာရှိတာဝန်ခံမယ်နော်အပြစ်လုပ်တဲ့သူတွေကိုလည်းတရားဥပဒေကြောင်းအရအရေးယူခွင့်ပြုမယ်ဆိုရင်တော့ကျွန်တော်ထင်တယ်ဒီသွေးချောင်းစီးတဲ့ပြည်တွင်းစစ်ကြီးကဖြစ်လာစရာအကြောင်းမရှိဘူးတစ်ဖက်ကလည်းတရားမျှတမှုအတွက်တင်းမာနေတဲ့အခါမှာတစ်ဖက်ကလည်းငါလူမျိုးငါအမျိုးသားချင်းဟာလားငါမြို့သူမြို့သားငါပြည်နယ်သူပြည်နယ်သားဆိုပြီးတော့မှဆွေမျိုးတော်ဆက်မှုနော်အမျိုးသားချင်းဖြစ်ချင်းဆိုတဲ့ဟာလားသွေးသားတော်ဆက်မှုပေါ်မှာမေတ္တာအားကြီးပြီးတော့မှအပြင်းအထန်ကိုယ့်လူမျိုးကိုကာကွယ်ဖို့သူတို့စီစဉ်တာဖြစ်ပါတယ်အဲ့မှာကျွန်တော်မှတ်စုမှာတော့ကျွန်တော်ရေးထားတယ်အပိုက်ငယ်14မှာဂိဗာမြို့မှာစုဝေးကြတယ်အဲ့နေရာမှာကျွန်တော်အချက်5ချက်ကျွန်တော်ဖော်ပြထားတယ်အပြစ်ကိုဝန်ခံရမယ်အစားအပြစ်ပေးခြင်းကိုခံယူရမယ်အစားတော်ဆမှုကိုဥပဒေအထက်၌ထားတယ်တရားမျှတမှုကိုသူတို့ဥပကာပြုတယ်အပြစ်ရှိသူများကိုအစွမ်းကုန်ကာကွယ်ဖို့ရန်ဗင်ဂျမင်အမျိုးသားတွေကကြိုးစားတာဖြစ်ပါတယ်အဲ့လိုကြိုးစားတဲ့ဖြစ်စဉ်မှာအပိုက်ငယ်15အရာဓာတ်လက်နဲ့ဆွဲကင်သူ26,000လို့ပြောပါသူတို့ကတော့တပီနယ်တယ်ဆိုတော့အင်အားတော့နည်းတယ်ဘယ်လောက်လဲဆိုရင်26,000အဲ့26,000ထဲမှာတဲ့အပိုက်ငယ်16အရာလက်ဝဲလက်ကိုသုံးတက်သဖြင့်စံချီတပင်သပင်တစ်ချောင်းကိုတော့လောက်လွဲနဲ့မလွဲအောင်မှန်အောင်ပြစ်နိုင်တဲ့
ယောက်ျားပေါင်း900ဒီခေတ်စကားနဲ့ကျွန်တော်လိုက်ရောညီထွေပြောမယ်ဆိုရင်တော့လက်ဖြောက်တပ်သားစနိုက်ပါ900ပါတယ်စဉ်းစားကြည့်နော်တကယ်လက်ဖြောက်တပ်သားတွေဒီခေတ်ကတော့တနက်ပစ်တာလက်ဖြောက်တာတော့ထားလိုက်သူတို့ကလောက်လွဲပစ်ပြီးလက်ဖြောက်တာနော်တော်တော်ဖြောက်တဲ့လူတွေဖြစ်လိမ့်ဆိုတော့ကျွန်တော်ပြန်ပြောချင်တာ၄သိန်းကမိစပါမြို့မှာစုတယ်ဘာအတွက်လဲတရားမျှတမှုအတွက်26000ကဂိဘာမြို့မှာစုတယ်ဘာအတွက်လဲမြစ်တာအတွက်ငါလူမျိုးငါကာကွယ်မယ်ငါလူမျိုးဘလောက်မှားမှားငါအမျိုးဘလောက်မှားမှားငါသားငါသမီးဘလောက်ပဲအပြစ်ကြီးကြီးငါအသွေးအသားဖြစ်တယ်ငါသူ့ကိုအစွမ်းကုန်ကာကွယ်မယ်ဥပဒေကဘာကြီးပဲပြတန်းထားဥပဒေကဘာကြီးပဲရှိဥပဒေကိုငါရဲ့ချစ်ချင်းမြတ်တာနဲ့ဖုံးအုပ်ပစ်လိုက်မယ်ဥပဒေကိုငါရဲ့မြတ်တာနဲ့အန်တုမယ်ဆိုတဲ့အုပ်စုဖြစ်ပါတယ်ဒါကြောင့်ဖျားသားသမီးတွေတော့နှစ်ဖက်လုံးကဖျားသားသမီးပါပဲဒါပေမဲ့အဖက်45ကပြောတဲ့မြတ်တာစိတ်နဲ့တမာတရားကိုဟောပြောတဲ့သူတွေမဟုတ်တော့တစ်ဖွဲ့ကတော့တမာတရားဣသေလ17မျိုးကတော့လူချမ်းမင်းသားကြီးတွေဘင်ဂျမိန်အမျိုးသားတွေကတော့လူလိန်သားသမီးတွေနှစ်ဖွဲ့လူချမ်းနဲ့လူလိန်မြစ်တာအစွန်းရောက်အုပ်စုနဲ့သစ္စာအစွန်းရောက်အုပ်စုထိတ်တိုက်တွေ့တဲ့ဟာလားအဖြစ်ဖြစ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနံပါတ်3ကိုကြည့်ရအောင်နံပါတ်3ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်မြစ်တာကင်းမဲ့သောတရားမျှတမှုဤရလတ်ဒါပထမအုပ်စုကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်မြစ်တာကင်းမဲ့သောတရားမျှတမှုဤရလတ်တရားသူကြီးမဆာခန်းကြီး20အပိုက်ငယ်18ကနေအပိုက်ငယ်28အတွင်းမှာတွေ့ရမှာဖြစ်ပါတယ်မျက်စိထဲမှာမြင်အောင်သိချင်းတဲ့တစ်ဖွဲ့ကမိစပါမြို့မှာစုနေပြီ4သိန်းတစ်ဖွဲ့ကဂိဘာမြို့မှာစုနေပြီ26000မျက်စိထဲမှာမြင်သိချင်းတဲ့4သိန်းနဲ့26000မြစ်တာအစွန်းရောက်အုပ်စုနဲ့သစ္စာအစွန်းရောက်အုပ်စုလူချမ်းမင်းသားတွေနဲ့လူလိန်မင်းသားတွေတွေ့မဲ့ဇလန်းဖြစ်ပါတယ်နှစ်ဖက်ကပြင်းနေပြီတစ်ဖက်ကတော့မြစ်တာအစွန်းရောက်အဖွဲ့ကတော့ခံစစ်သူတို့ကကိုမြို့မှာပဲကိုနေမှာကိုမြို့မှာကိုနေပြီးကိုမြို့ကိုရောက်လာတဲ့အဖွဲ့ကိုသူတို့ကတိုက်မှာသစ္စာအစွန်းရောက်အဖွဲ့ကတော့တိုက်စစ်သူတို့ကမိစပါမြို့မှာ4သိန်းစုပြီးတော့မှစစ်ချီတော့မယ်အပိုက်ငယ်18မှာဣသေလလူမျိုးတွေကဘယ်လိုခေါ်မလဲဒေါသသာကြီးတာဗျသူတို့ကဖျားကိုမေးလျှောက်ဖို့တော့တတိရတယ်အဲ့နဲ့အပိုက်ငယ်18မှာနော်ဖျားသခင်ရဲ့အိမ်တော်မှာလာပြီးတော့ကျမ်းစာမှာဗာတွေ့လဲဖျားသခင်ထံတော်၌မေးလျှောက်တယ်လို့ပြောပါတယ်ဒါကတော့မေးလျှောက်တင်တာကကျွန်တော်တို့ဘင်ဂျမိန်ကိုစစ်တိုက်ရမလားစစ်မတိုက်ရဘူးလားမေးဖို့ကောင်းတာဒီအချိန်မှာသူတို့ရဲ့စစ်တိုက်ခြင်းတဲ့ဇောတွေကကတ်နေတဲ့အတွက်ကြောင့်စစ်တိုက်မယ်မတိုက်ဘူးမေးရင်ဖယားသခင်ကစစ်မတိုက်နဲ့ဆိုတဲ့အဖြေပေးခဲ့ရင်အဲ့အဖြေကိုသူတို့ဝင်မခံနိုင်တဲ့အတွက်ကြောင့်မေးကုန်းစမေးကြတဲ့ကကိုသူတို့ကဘာမေးလဲဆိုရင်အဘယ်သူသည်ဘင်ဂျမိန်အမျိုးသားတွေရှိရာကိုအဦးချီသွားရပါမည်နီသူတို့ကဖယားကိုခွင့်တောင်းတာမဟုတ်တော့ဘူးဗျအတိပေးသလိုဖြစ်သွားပြီစဉ်းစားကြည့်နော်သူတို့ကတကယ်ဆိုရင်ကျွန်တော်တို့သွားရမလားမသွားရဘူးလားမေးရမှာအခုတော့မဟုတ်ဘူးကျွန်တော်တို့သွားမယ်သွားဖို့တရားမှတရားဆုံးဖြတ်ပြီးပြီဘာပဲသူတို့လိုချင်လဲဆိုရင်17ဘီနယ်မှာရှိတဲ့စစ်တပ်တွေကိုတန်းစီတဲ့အခါမှာဘသူက point မှာထိတ်ဆုံးမှာခြိတက်ရမလဲဘုရားကဘာပြောလဲယူဒသည်အဦးခြိသွားရမယ်ဘုရားအဖြေပေးတယ်သူတို့မေးတယ်ဘသူအဦးခြိရမလဲဘုရားကယူဒသည်အဦးခြိရမယ်အဲ့နဲ့ပထမနေ့တိုက်ပွဲကိုသူတို့ဆင်နွှဲတယ်အပိုက်ငယ်21မှာဘလို့မှတ်တမ်းဖော်ပြလဲ12000သေသွားတယ်26000နဲ့4သိန်းနဲ့တိုက်တဲ့တိုက်ပွဲမှာ4သိန်းဘက်ကဖျားကိုမေးပြီးစစ်သွားတိုက်တဲ့အဖွဲ့က12000တိုက်ပွဲကြတယ်လူအနေနဲ့စဉ်းစားရင်တော့ဖျားကိုမေးပြီးလောက်တာပဲဒီခေတ်နဲ့ပြောမယ်ဆိုတော့စွတ်တောင်းပြီးလောက်တာပဲသင်္ယောဆရာကိုအိမ်မှာခေါ်ပြီးဒီလုပ်ငန်းကိုစွတ်တောင်းပြီးအပ်တာပဲဘာလို့မအောင်မြင်လဲဒီခေတ်နဲ့ဆိုရင်တော့ဒါပေမဲ့ကျွန်တော်တို့တစ်ခါကြာရင်ကျွန်တော်တို့ကလုပ်ငန်းလုပ်ရမလားမလုပ်ရမလားဖះကိုမတိုင်ပင်ဘဲနဲ့လုပ်ငန်းလုပ်ဖို့ရဆုံးဖြတ်ပြီးမှဆရာကိုခေါ်ပြီးနှမ်းဖြူခိုင်းတာကိုဆရာကိုကြတော့ကို့အလုပ်ကိုဖះလက်ထဲအပ်ပါဆိုတော့ကုန်ပြီလေဘာမှမလုပ်ဟိုရွေးချယ်တာမဟုတ်တော့ဘူးလေကိုလုပ်ချင်တာလုပ်ပြီးတဲ့ဟာကိုအဆုံးသတ်မှာဆရာကိုဟာလားမြန်မာလိုပြောမယ်ဆိုရင်တော့ဟိုပုံမှန်ပေါ့ဗျာအင်္ဂလိပ်ဆို full stop ချခိုင်းတာပဲเนาะဆရာကအဆုံးသတ်အာမင်ဆိုပြီးဖះလက်ထဲလာအပ်တာเนาะအခု
ဣသေလဆက်တစ်မျိုးလုပ်တဲ့ပုံစံဒါမျိုးခေါင်းထဲမှာအကုန်လုံးစီစဉ်ထားပြီးဗျာစစ်သားတွေတောင်မှအကုန်လုံးယူနီဖောင်းတွေဝတ်ဓာတ်တွေလှန်တွေကိုင်းအကုန်လုံးတန်းစီထားပြီးပြီအဲ့ချိန်မှာဖះကိုဗာမေးလေဘဒူအရှိဆုံးကသွားရမလဲယူဒသွား12000တည်သွားတယ်အဲ့ဒါနဲ့အပိုင်ငယ်26မှာနော်ဖះထံတော်မှာတဲ့တနေ့အပိုင်ငယ်23မှာသူတို့ဒုတိယအကြိမ်မြောက်ထာဝရဘုရားထံကိုပြန်သွားပြီးတော့မလုပ်လေညဦးတိုင်အောင်ငိုကြွေးတယ်လို့ပြောပါတယ်ညဦးတိုင်အောင်ငိုကြွေးပြီးဘုရားကိုမေးလျှောက်တယ်အဲ့ခါမှာတော့သူတို့လေသံပြောင်းတယ်ဗျဘဒူအဦးချီရမလဲဗာလဲမမေးတော့ဘဲနဲ့သူတို့ဘာဘုရားအောင်မေးလဲတဖန်စစ်တိုက်ရပါမည်လို့ကျွန်တော်တို့နောက်တစ်ခေါက်စစ်သွားတိုက်ရအောင်မလားဘုရားကဘာပြောလဲခြီသွားပါဘင်ဂျမင်အမျိုးသားတွေရှိရာကိုမင်းတို့ခြီသွားပါအဲ့နဲ့ဒုတိယတစ်ကြိမ်စစ်ချီတယ်အပိုက်ငယ်25မှာပထမတုန်းကပထမတိုက်တဲ့တိုက်ပွဲမှာ12000သေပြီမဲ့ဒုတိယတိုက်ပွဲမှာ18000သေပါတယ်စဉ်းစားနော်ဆုတောင်းရဲ့သားနဲ့ဖះကိုမေးရဲ့သားနဲ့ဘာလို့အဲ့လိုမျိုးအသေးအပြောက်တွေများရတာလဲအဖြေကရိုးရိုးလေးပါပဲတရားမျှတမှုကိုရှေ့တန်းတင်တော်ညာလဲတရားစီရင်မဲ့သူတွေရဲ့နှလုံးသားထဲမှာမေတ္တာခေါင်းပါနေတယ်တရားစီရင်မဲ့သူတွေရဲ့နှလုံးသားထဲမှာနှိတ်ချခြင်းကင်းမဲ့တဲ့အခါမှာအခုလိုဆုံးရှုံးမှုတွေကိုဘုရားသခင်ကသူတို့ကိုတွေ့ကြုံစေတာဖြစ်ပါတယ်။ဒါကြောင့်ငါမှန်တယ်ဆိုတိုင်းမှားတဲ့သူကိုအထက်စီးကနေဂုတ်ခွစီးဖို့မကြိုးစားပါနဲ့။မိတ်ဆွေကမှန်သည့်တိုင်အောင်မှားတဲ့သူပုံမှာမေတ္တာနဲ့ဟာလားတရားစီရင်ဖို့လိုတယ်မိတ်ဆွေကမှန်သည့်တိုင်အောင်မှားတဲ့သူပေါ်မှာတရားစီရင်တဲ့အခါမှာနှိတ်ချခြင်းနဲ့တရားစီရင်ဖို့ဖြစ်ပါတယ်အခုကငါမှန်တယ်ဆိုပြီးလက်မထောင်ပြီးတော့မှဟာလားမှားတဲ့သူကိုအပေါ်ကနေသူတို့ကလူအင်အား၄သိန်းနဲ့အနိုင်ကျင့်ဖို့ဖိဖို့နော်သူတို့ကကျွန်တော်ထင်တယ်သူတို့အစီအစဉ်ကကျွန်တော်ထင်တယ်တရားခံနေတာမကဘဲနဲ့အကုန်တတ်မယ်နဲ့တူတယ်နော်ဘင်ဂျမင်အမျိုးသားအားလုံးသူတို့ကအဲ့ဒါဖះကလည်းသိတယ်ဗျဣသေလ17မျိုးရဲ့နှလုံးသားကိုဖတ်နိုင်တဲ့ဖះဟာသူတို့ကိုသင်ခန်းစာအကြီးကြီးပေးလိုက်တာဖြစ်ပါတယ်အဲ့သင်ခန်းစာကြောင့်ပထမနေ့မှာ12000သေတယ်ဒုတိယနေ့မှာ18000သေပါတယ်အဲ့ဒါနဲ့အပိုင်းငယ်26ရောက်တဲ့အခါမှာထာဝရဘုရားထံတော်မှာရောက်လာတယ်သူတို့ဘုရားသခင်ရဲ့မျက်မှောက်တော်တိုးဝင်ချိကတ်တဲ့ဒီဂရီကမြင့်သွားပြီပထမတုန်းကတော့ဘုရားထံတော်လာပြီးဘုရားကိုမေးလျှောက်တယ်ဒုတိယမှာတော့ဘုရားထံတော်သွားပြီးညဦးတိုင်အောင်ငိုကြွေးပြီးမေးလျှောက်တယ်တတိယကတော့ဒီဂရီမြင့်လာတယ်ဗျထာဝရဘုရားထံတော်၌တနေ့လုံးညဦးတိုင်အောင်အစာရှောင်၍မေးလျှောက်တယ်ကွာသွားပြီနော်တကယ်ကြိုးပဲ့ကြည်မွားတဲ့နှလုံးသားနဲ့အားလုံးကမျက်ရည်နဲ့မျက်ခွက်နဲ့ထမင်းတော်မစားတော့ဘူးဗျာအစာရှောင်ပြီးတော့မှဖះကိုမေးတယ်ဖះကအဲ့ချိန်မှာသိသွားပြီဩဣသေလ17မျိုးကအခုချိန်မှာတော့နှလုံးသားကြိုးပဲ့ကြည်မွားလာပြီသူတို့နှလုံးသားကြိုးပဲ့ကြည်မွားတာဘယ်မှာသိနိုင်လဲအပိုင်းငယ်28မှာသူတို့ဖះကိုပထမတုန်းကတော့ဘသူအဦးချီရမလဲဒုတိယမှာတော့တဖန်စစ်တိုက်ရပါမည်လို့တတိယမှာတော့လေသံပြောင်းသွားတယ်ဗျဣသေလလူမျိုးတွေကဘာပြောလဲသွား၍တိုက်ရပါမည်လို့မသွားပဲနေရပါမည်လို့လေသံပြောင်းသွားတယ်ဗျလေသံပြောင်းသွားတယ်အဲ့ကလေးကသူတို့ဘာဖြစ်သွားလဲအရင်တုန်းကတော့ကျွန်တော်တို့ပြောမယ်ကိုတော်နားထောင်ပါအခုကျတော့ကိုတော်ပြောပါကျွန်တော်တို့နားထောင်ဖို့အစဉ်သင့်ရှိတယ်ဟာလေလုယာအချိုးပြောင်းသွားတယ်ဒါကျွန်တော်ဘုရားသခင်မျက်မှောက်တော်ဝင်တဲ့အခါမှာလဲကျွန်တော်တို့ရဲ့စိတ်နေစိတ်ထားကိုကျွန်တော်သတိထားဖို့လို့ခါကျွန်တော်တို့ကဟာလားကျွန်တော်တောင်းတာကျမတောင်းတာကိုတော့လုတ်ပေးရမယ်ဆိုပြီးတော့ဂတိတော်တွေပေါ်မှာရက်တီပြီးတော့မှကျွန်တော်စကားပြောတာရိုင်းသွားရင်ကျွန်တော်ခွင့်လို့ပါတခါကျွန်တော်တို့ကဂတိတော်တွေပေါ်မှာရက်တီပြီးဖျားကိုအတင်းလဲပြီးညှစ်တယ်လို့ပဲဗျနော်ကိုတော့ကိုဘက်ကနေကိုတော့အာမင်ဘုရားသခင်ကိုအတင်းအာမင်ထူခိုင်းတာဘုရားသခင်ကလူတော်တွေပါမကြည့်ကိုတော့အာမင်နော်အာမင်နော်ဟိုမှာဘုရားဘလို့အဖြေပေးမလဲမဆောက်တော့ဘူးဘုရားအတင်းကိုလိုချင်တာကိုဘုရားအတင်းလုပ်တာတကယ်တော့ဘုရားဖြစ်စေချင်တာကိုကျွန်တော်တို့ကဝန်ခံရမှာကျွန်တော်တို့ဖြစ်စေချင်တာကိုဆုတောင်းခြင်းနဲ့ဘုရားကိုအတင်းအဓမ္မကျွန်တော်တို့ခိုင်းဖို့မဟုတ်ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒုတိယတတိယအချိန်မှာတော့သူတို့လေသံပြောင်းသွားပြီသွား၍တိုက်ရပါမီလောမသွားပဲနေရပါမီလောဘုရားကဘာပြောလဲသွားဘင်ဂျမိန်အမျိုးသားတွေကိုမင်းတို့လက်ထဲမှာဒီတစ်ခေါက်တော့ငါအပ်မယ်နော်ဒါပြောမယ်ဆိုရင်ဘာလို့12000 18000ပြောမယ်ဆိုရင်လူ3000တိုက်ပွဲနှစ်ပွဲမှာဘာလို့သေသွားလဲ
မြစ်တာမဲ့တဲ့တရားမျှတမှုရဲ့ရလတ်မြစ်တာမဲ့တဲ့တရားရလတ်တရားမျှတမှုရဲ့အဖိုးအခဖြစ်ပါတယ်ဒါကျွန်တော်တို့လည်းမြစ်တာခေါင်းပါပြီးတရားမျှတမှုကိုရှေ့တန်းတင်ပြီးလူမှုအတိုင်းဝိုင်းထဲမှာအသင်းတော်ထဲမှာဝิญญาณလုပ်ငန်းတွေမှာကျွန်တော်တို့သွားလာကျင်လည်မယ်ဆိုရင်တော့အလားတူမဖိတ်စင်တဲ့အဖိတ်အစင်တွေမပေးတဲ့အဖိုးအခတွေမကြုံချင်မရင်ဆိုင်ချင်တဲ့ရလတ်ဆိုးတွေကိုကျွန်တော်တို့တွေ့ကြုံနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နံပါတ်4နဲ့နောက်ဆုံးနံပါတ်4ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲတရားမျှတမှုကင်းမဲ့သောမေတ္တာဤရလတ်တရားမျှတမှုကင်းမဲ့သောမေတ္တာဤရလတ်အပိုက်ငယ်တရားသူကြီးမဆာခန်းကြီး20အပိုက်ငယ်29ကနေ48အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့နဲ့တတိယအကြိမ်စစ်တိုက်ဖို့ရန်အတွက်ဣသရေလလူမျိုးတွေကပြင်ဆင်ပြီးတိုက်ပါတယ်တိုက်ပေမဲ့တမန်ကျမ်းစာကဘာပြောလဲဆိုရင်အပိုက်ငယ်31နဲ့39တကယ်တော့31နဲ့39ကအဖြစ်ပြက်တစ်ခုတည်းကိုပဲဖြစ်စဉ်တစ်ခုတည်းကိုပဲနေရာနှစ်နေရာမှာခွဲပြီးမှတ်တမ်းတင်ထားတာဖြစ်တယ်ဒီတတိယနေ့တိုက်ပွဲမှာကျွန်တော်ဖတ်ပြမယ်နော်ဗင်ဂျမင်မျိုးသားတို့သည်အတိုက်ထွက်၍မြို့နှင့်ကွာသွားကြ၏ဗေဒလမြို့သို့သွားသောလမ်းဂိဘာတောရွာသို့သွားသောလမ်းတွင်တဲ့ယမန်နေ့ကဲ့သို့ဣသရေလအမျိုးသားသူရဲတို့ကိုလှုပ်ကြံစားပြု၍လူ30ခန့်မြသေကြ၏ကျွန်တော်ထင်တယ်17ပြည်နယ်က4သိန်းထဲက3000ကိုနှစ်ကြိမ်အတွင်းမှာတတ်ထားတဲ့အတွက်ကြောင့်ဗင်ဂျမင်အမျိုးသားတွေရဲ့ကျွန်တော်ထင်တယ်စိတ်သက်ရေးရာကအမြင့်မားဆုံးမှာဖြစ်နေတယ်စစ်ပွဲနဲ့ပတ်သက်ပြီးသူတို့ကခုတ်မဲ့ထစ်မဲ့ပပလှီးမဲ့ဘာလို့နိုင်ထားတာဟုတ်နှစ်ကြိမ်အောင်နိုင်ထားတယ်ဆိုတော့သူတို့ရဲ့စိတ်သက်ရေးရာကအထွတ်အထိပ်အားကြောင့်တတရအကြိမ်ဣသေလတပ်ပေါင်းစုကလာတိုက်တဲ့အခါမှာသူတို့ကမြို့ပြင်ကိုထွက်ပြီးစဉ်းစားတော့သူတို့ရင်ဆိုင်ရတဲ့ရန်သူကသူတို့တဲ့အင်အားများတာသူတို့ကတောင်းကနန်းဟိုကသိန်းကနန်းအစအများကြီးကွာတယ်သူတို့ကအရင်နိုင်ထားတဲ့အနိုင်ပေါ်မှာအခြေခံပြီးတော့စိတ်ဓာတ်တက်ကြွစွာမြို့ပြင်ကိုထွက်ပြီးတိုက်တယ်လို့ပြောပါတိုက်တာနဲ့ဘာဖြစ်သွားလဲ17ပြည်နယ်တပ်ပေါင်းစုဘက်က4သိန်းဘက်ကအယောက်30လောက်တိုက်ပွဲကြတယ်လို့ပြောပါဒါတော့ဖះသွားခိုင်းလို့သွားတာနော်30ကြတော့ကျွန်တော်ထင်တယ်ဟိုလူတွေကအရင်နေ့လိုပဲထင်ပြီးတော့စိတ်ဓာတ်တက်ကြွတယ်တစ်ဖက်ကဣသေလလူမျိုးတွေကဘာလုပ်ထားလဲတစ်ဖက်ကဣသေလလူမျိုးတွေကဘာလုပ်ထားလဲဆိုရင်ဂိဘာမျိုးရဲ့ဟာလာကျမ်းစာမှာပြောမယ်ဆိုရင်အပိုင်ငယ်29မှာနော်ဂိဘာမျိုးပတ်လေ၌ကင်းဆောက်လူတို့ကိုထားပြီးမှဂိဘာမျိုးနားမှာတိတ်တဆိတ်နဲ့သူတို့ကကင်းဘုံဝစ်ထားတယ်ဂိဘာမျိုးပတ်လေမှာဣသေလလူမျိုးတွေကသူတို့လူတွေကိုဘာခေါ်မလဲသွားနေခိုင်းထားတယ်အဲ့လူတွေကလည်းကျွန်တော်ထင်တယ်ကိုထင်မပြဘူးဗျပုံရှိုးကွယ်ရှိုးပုံနေကြတာတဖွဲကမြို့အရှိမအယောင်ပြစစ်တိုက်တယ်စစ်တိုက်တော့မြို့ထဲကလူတွေကထွက်တိုက်တယ်ထွက်တိုက်တော့အယောက်30သေတယ်30သေတော့ရှုံးချင်ဟန်ဆောင်ပြီးထွက်ပြေးတယ်ဗျာထွက်ပြေးတယ်ဟိုအဖွဲ့တွေကလည်းအရင်နေ့လိုပဲနိုင်ပြီးထင်ပြီးတော့အာတုံခွန်ဆိုင်ကျွန်တော်ထင်တယ်မြို့ထဲမှာတော့မှယောက်ျားတွေတိတ်မကြံလောက်အောင်အများစုကထွက်ပြေးတဲ့လူတွေနောက်ကိုလိုက်ပါလိမ့်မယ်မြို့တကားကြီးလည်းဖွင့်ထားတယ်မြို့ထဲမှာလည်းစစ်သားအင်အားကနည်းတဲ့အချိန်မှာမြို့နားမှာပုံပြီးတော့မှဟလာကင်းဆောင်နေတဲ့ဣသေလလူမျိုးတွေကဂိဘာမြို့ထဲကိုဝင်ပြီးတော့မှတိုက်ခိုက်ပါတယ်တိုက်ခိုက်ပြီးဘာလုပ်လဲဂိဘာမြို့ကိုမီးရှို့ပါတယ်အရှိကထွက်ပြေးခြင်းဟန်ဆောင်တဲ့အဖွဲ့ရှုံးခြင်းဟန်ဆောင်တဲ့အဖွဲ့ကကျွန်တော်ထင်တယ်ပြေးတာပြေးနေတာဗျာအနောက်ကိုလှည့်ကြည့်နဲ့ဂိဘာမြို့ထဲကဘယ်တော့မီးကိုတက်လာတော့မလဲဂိဘာမြို့ထဲကမီးကိုတက်ရင်တော့ငါတို့အဖွဲ့တွေကအနောက်ကအဖွဲ့တွေကမြို့ကိုသိမ်းလိုက်ပြီဆိုတော့ okay ပြီလေအဲ့ဆိုတော့တို့ကဘာလုပ်လဲလှည့်ကြည့်လို့တဲ့ခါမှာဂိဘာမြို့ထဲကမီးကိုလုံးကြီးတွေတက်လာတယ်နော်မီးကိုလုံးကြီးတွေတက်လာတော့အရှိကထွက်ပြေးခြင်းဟန်ဆောင်တဲ့ရှုံးခြင်းဟန်ဆောင်တဲ့အဖွဲ့ကမပြေးတော့ဘဲနဲ့နောက်ပြန်လှည့်ပြီးတော့အနောက်ကလိုက်လာတဲ့ဘင်ဂျမင်အဖွဲ့ကိုပြန်တိုက်ပါတယ်ပြန်တိုက်တော့အဲ့ဒီအဖွဲ့တွေကတခါဣသေလလူမျိုးတွေအရှိမထွက်ပြေးရတယ်မြို့လည်းအသိမ်းခံရတော့မြို့ထဲကနေထွက်ပြေးလာတဲ့အဖွဲ့တွေလည်းရှိတယ်မြို့ထဲကအဖွဲ့ကလည်းထွက်ပြေးဟလာမြို့ကိုသိမ်းထားတဲ့အဖွဲ့ကလည်းမြို့ထဲကထွက်ပြေးတဲ့အဖွဲ့အနောက်ကိုလိုက်ဒီရှုံးချင်ဟန်ဆောင်တဲ့အဖွဲ့ရှိကနေထွက်ပြေးတဲ့အဖွဲ့နောက်ကနေလဲရှုံးချင်ဟန်ဆောင်တဲ့အဖွဲ့ကနေလိုက်နောက်ဆုံးတော့ဘင်ဂျမင်အမျိုးသားတွေဘာဖြစ်လဲဆိုကျမ်းစာအရဆိုရင်ခြေမုံခံလိုက်ရတယ်အမှအပိုင်ငယ်35မှာတော့25100ကိုပယ်ရှင်းတယ်လို့ပြောပါတယ်နော်ဒါတရားသူကြီးမဆာခန်းကြီး20 29ကနေ35အတွင်းရေဘူးရဆန်ဆန်ဖော်ပြတာဒီ36ကနေ48မှာတော့အသေးစိတ်နော်အသေးစိတ်ဘယ်လိုဖော်ပြလဲ44မှာဘင်ဂျမင်အမျိုးသား18000သေတယ်
45မှာ9000ကိုလမ်းမှာဖမ်းမိတယ်ကျွန်တော်ထင်တယ်အရှင်ဖမ်းမိပေမဲ့တပ်ပစ်လိုက်ပါလိမ့်မယ်ပြီးတော့45မှာ2000ကိုတတ်တယ်ကျွန်တော်ပေါင်းကြည့်လိုက်တယ်18000ရဲ့2000နဲ့ဆိုတော့2000နဲ့9000နဲ့ဆို15000စောစောက15100ပြီးတော့46မှာဘယ်လိုပြန်ပြောလဲ15000သေးတယ်ဒါကြောင့်ကျွန်တော်ထင်တယ်15000ဆိုတဲ့ကိန်းကနန်းကအတိအကျကိုပြောတာထက်အနီးဆက်ဆုံးကိန်းကနန်းကိုသူတို့ယူထားတာဖြစ်ပါတယ်ရှိတာက16000 15000သေးတယ်ဘလောက်ကအသက်ရှင်လက်ကြံလဲဆိုရင်600ကစောစောကကျွန်တော်ဖတ်သွားပါတယ်ရိမုံကြောက်အောက်မှာသွားပုံးတာကျွန်တော်ထင်တယ်ဟိုအပြင်ကလူတွေလိုက်လာလို့မရတဲ့အကာအကွယ်ကောင်းတဲ့ကြောက်ဖြာကြီးလို့အထဲမှာသူတို့ကဝင်ပြီးတော့သွားပုံးတာအယောက်600ကနောက်အပိုင်ငယ်48ရမြို့ရွာ၌ရှိတော်သူတရိษံတူသမျှကိုဓာတ်နဲ့လှုပ်ကြံတယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်တို့စောစောကကျွန်တော်ပြောတယ်လေ25000သေးတယ်600ကျန်တယ်ဆိုတော့ဟလာ400ကဘယ်ရောက်နေလဲကျွန်တော်ထင်တယ်အဲ့400ကတော့ဒီမြို့ထဲမှာရွာထဲမှာဟိုနာဆက်ဆက်ဒီနာဆက်ဆက်ဟလာမြို့ဆောက်ဖို့ရွာဆောက်ဖို့ခြံထားတဲ့အဖွဲ့တွေဖြစ်ပါလိမ့်မယ်ကျန်းစာတော့အတိအကျမဖော်ပြသေချာတာကတော့ယောက်ျားမိန်းမကလေးအကုန်လုံးအသက်ခံရတယ်အသက်ရှင်လဲကြံတာက600ပဲဖြစ်တယ်600ပဲစဉ်းစားနော်မြစ်တာအစွန်းမရောက်ဘဲနဲ့တရားမျှတမှုအတိုင်းလုပ်ခဲ့မယ်ဆိုရင်ဣသေလလူမျိုးတွေဒီလောက်သေးမှာမဟုတ်ဘူးကျွန်တော်ထင်တယ်လေဝိလူရဲ့မယားငယ်ကိုအာရမကျင့်တာ600တောင်ရှိမှာမဟုတ်ပါဘူးအများဆုံး10ကနန်းပေါ့ဗျာလူမိုက်10ယောက်လောက်အတွက်တခြားလူတွေရဲ့အသက်တွေအများကြီးဟုတ်လားဗိုက်ကြီးတွေလည်းပါတယ်ဗျာဖိုးဖိုးဖွားဖွားတွေလည်းပါတယ်ဟာလားကလေးဘူးစုခ ्यू တွေပါတယ်ဗျာမတန်ဘူးဗျာနော်မြစ်တာတရားကိုရှေ့တန်းတင်ပြီးတရားမျှတမှုကိုဥပကာပြုတဲ့အခါမှာပေးလိုက်ရတဲ့အဖိုးခမနေမနောဒီ25000ဆိုတာစစ်တိုက်နိုင်တဲ့အသက်20ကျော်တဲ့ယောက်ျားပဲပြောတာနော်တခြားမိန်းမတွေကလေးတွေဟလာစစ်မတိုက်နိုင်တော့တဲ့အသက်60ကျော်တဲ့အဖိုးတွေပါမယ်ဆိုမနေမနောဘင်ဂျမင်အမျိုးဟာမျိုးတုံးလူမတက်ဖြစ်သွားတယ်မိန်းမတော့မကြံတော့ဘူးလေယောက်ျားကြီးပဲအားလုံးသိပါတယ်မိန်းမကြီးပဲရှိရင်လေလူဦးရေမတိုးပွားနိုင်ဘူးယောက်ျားကြီးပဲရှိရင်လေလူဦးရေမတိုးပွားနိုင်ဘူးလူဦးရေတိုးပွားဖို့ကယောက်ျားကောမိန်းမကောနှစ်မျိုးလုံးရှိနေဖို့လိုတယ်အခုတော့သွားပြီလေဘင်ဂျမင်အမျိုးကမ်းမဲ့ကိစ္စမျိုးတုံးမဲ့ကိစ္စနဲ့သူတို့ရင်ဆိုင်ရပြီအဲ့ဒါဘာကြောက်လဲဆိုရင်ရိုးလေးပါပဲမြစ်တံအစွန်းရောက်အုပ်စုနဲ့တရားမျှတမှုအစွန်းရောက်အုပ်စုရဲ့နော်ဟလာမိမိတို့ဖြစ်ချင်တာကိုရှေ့တန်းတင်ပြီးထိတ်တိုက်တွေးလိုက်တဲ့အခါမှာတစ်ဖက်ကနေကြည့်မယ်ဆိုရင်နှစ်ဦးနှစ်ဖက်လုံးအကျိုးမရှိဘဲနဲ့နှစ်ဦးနှစ်ဖက်လုံးဆုံးရှုံးနစ်နာတာပဲဖြစ်ပါတယ်ဒီချက်တော်မိတ်ဆွေအသင်းတော်ထဲမှာပဲဖြစ်ဖြစ်မိသားစုထဲမှာပဲဖြစ်ဖြစ်လူမှုအတိုင်းဝိုင်းမှာပဲဖြစ်ဖြစ်မေတ္တာနဲ့သစ္စာကိုကျွန်တော်တို့ကဖရာသခင်အလိုတော်အတိုင်းဟန်ချက်ညီစွာညီညွတ်မြတ်တာစွာကျွန်တော်တို့မတုံးဆွဲတတ်ဘူးမကင်တွေတတ်ဘူးဆိုရင်လူမှုအတိုင်းဝိုင်းမှာဆုံးရှုံးနစ်နာမှုတွေဖြစ်နေအောင်မှာဖြစ်ပါတယ်ဒါကြောင့်တိုင်းပြည်တွေမှာပဲဖြစ်ဖြစ်เนาะအသင်းတော်ကြီးတွေမှာပဲဖြစ်ဖြစ်လူမှုအတိုင်းဝိုင်းမှာပဲဖြစ်ဖြစ်ဒီမေတ္တာနဲ့သစ္စာရဲ့လွန်ဆွဲပွဲဟာချီဆောင်ခြင်းရဲ့အထိကဘာပေါ်မှာရှိနေအောင်မဲ့အမှုရာပဲဖြစ်ပါတယ်ငါမှန်တယ်ငါတို့ကအမှန်တရားရဲ့ဘက်တော်သားမှားတဲ့ကောင်ကိုအကုန်လုံးပယ်ရှင်းမယ်ဆိုရင်လည်းအစင်မပြေနိုင်သလိုငါမှားတယ်ဒါပေမဲ့ငါဝန်ခံစရာမလိုဘူးငါမှားပေမဲ့ငါကတော့မမာပဲဆိုပြီးတော့ကျွန်တော်တို့တင်းခံနေဖို့လည်းမဟုတ်ပါဘူးเนาะမှားတဲ့လူကလည်းအပြစ်ဝန်ခံပြီးအပြစ်ကိုခံယူဖို့လိုသလိုမှန်တဲ့လူကလည်းမေတ္တာတရားနဲ့သူတစ်ပါးပေါ်မှာဟာလာစီရင်တတ်တဲ့သူတွေဖြစ်ဖို့ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကျွန်တော်ဒီအဖြစ်အပျက်ကိုနှိကုံးချုပ်မယ်ဆိုရင်တရားသူကြီးမဆာအခန်းကြီး20ကမေတ္တာနဲ့သစ္စာရဲ့ဟန်ချက်ညီမှုတနည်းအားဖြင့်မေတ္တာနဲ့တရားမျှတမှုရဲ့ဟန်ချက်ညီဖို့ရလိုအပ်ခြင်းကိုကျွန်တော်တို့ကိုအလင်းပေးမိမောင်းထိုးပြခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရှေ့လာမယ့်အနာဂတ်အသက်တာမှာလည်းမေတ္တာတရားနဲ့သစ္စာတရားကိုကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာမှန်ကန်စွာနေရာပေးခြင်းမှန်ကန်စွာအသုံးပြုခြင်းအဖြစ်မိမိနေထိုင်ရာလူမှုအတိုင်းဝိုင်းမှာဘုရားသခင်ဖြစ်စေခြင်းနဲ့ကြီးထွားရင့်ကျက်တဲ့ပုံရိပ်ကြီးထွားရင့်ကျက်တဲ့လက္ခဏာရပ်ကိုကိုယ်တိုင်ပိုင်ဆိုင်ုံသာမကသူတစ်ပါးကိုလည်းပြသနိုင်တဲ့သူတွေဖြစ်စေဖို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းအားပေးဝေငှချင်ပါတယ်။ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ။နှုတ်ကတော်တစ်ခဏဆုတောင်းအနံ့ကြပါစို့။
ကျေးဇူးရှင်ဖာကိုရော့ကိုကျေးဇူးတင်တယ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှလည်းတရားသူကြီးမဆာခန်းကြီး20ကိုအခြေပြုပြီးတော့မှဒါတို့နှုတ်ကပတ်တော်များကိုအခြေတဝိလေ့လာခဲ့ပါတယ်ဒီနှုတ်ကပတ်တော်အားဖြင့်အသက်တာသီးသီးမှာတိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်မှာအချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလဲရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလဲအချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ